ယခုအထိနေထိုင်မှုလမ်းညွှန်ဗီဒီယိုကိုကြည့်ရှုပေးသည့်အတွက်ကျေးဇူးတင်ပါသည်။အသေးစိတ်အကြောင်းအရာအချက်လက်များကိုသိရှိနိုင်ပြီးနီလန်းနှင့်လူနေမှုဘဝတဲတွင်အခက်အခဲတစ်စုံတစ်ရာရှိသည့်အခါတွင်အခုချိန်မှစပြီးမိတ်ဆက်ပေးမည်လူနေမှုဘဝနှင့်အလုပ်လမ်းညွှန်စာအုပ်နိုင်ငံခြားသားလူနေမှုထောက်ပံ့ပေးသော Protest Site ကိုဝင်ရောက်ကြည့်ရှုနိုင်ပါသည်။နေထိုင်မှုအလုပ်လမ်းညွှန်စာအုပ်ထိုစာအုပ်သည်ဂျပန်နိုင်ငံတွင်နေထိုင်သည့်နိုင်ငံသားများဘေးကင်းလုံခြုံစွာနေထိုင်လုပ်ကိုင်နိုင်စေရန်အတွက်လိုအပ်သောအချက်အလက်များကိုဂျပန်ဘာသာအပါအဝင်ဘာသာစကား16မျိုးဖြင့်ရေးသားထားသည်ပုံနှင့်တကွတရုတ်ဖော်ပုံများကိုအသုံးပြု၍နားလည်ရလွယ်ကူသောပုံစံဖြင့်ရေးသားထားသောကြောင့်ဆက်ဆက်ကြည့်ရှုပေးပါလွယ်ကူသောဂျပန်စကားဖြင့်သတင်းအချက်အလက်များကိုလည်းရေးသားထားသည်လူနေမှုဘဝနှင့်အလုပ်လမ်းညွှန်စာအုပ်ကို EURL မှကြည့်ရှုနိုင်ပါသည်နိုင်ငံသားများအတွက်ထောက်ပံ့ပေးသော Hotel Site သည်ဂျပန်နိုင်ငံတွင်လုံခြုံစိတ်ချစွာနေနိုင်ရန်လိုအပ်တဲ့အရေးကြီးသောအကြောင်းအရာများကိုအသိပေးသည့် Website တစ်ခုဖြစ်သည်ဘာသာစကားအမျိုးမျိုးဖြင့်ရေးသားထားသောဂျပန်နိုင်ငံမှကြေညာချက်များကိုကြည့်ရှုနိုင်ပါသည်နိုင်ငံသားများအတွက်ထောက်ပံ့ပေးသော Hotel Site မှကြည့်ရှုနိုင်ပါသည်။ပုံမှန်ကြည့်ရှုစစ်ဆေးခြင်းပြုလုပ်ရအောင်။ Narration JQ E Video သည်ဂျပန်နိုင်ငံမှာနေထိုင်ရာတွင်ရေပူကဖြစ်စေသောစီမင်းစည်းကမ်းများနှင့်ဂျပန်ဒလိထုံးစံများကိုရှင်းပြထားပါသည်။ Narration Niju ဂျပန်နိုင်ငံတွင်အခုမှစတင်နေထိုင်သောအခါတင်မီခင်နိုင်ငံမှစီမင်းစည်းကမ်းများနှင့်ဓလေ့ထုံးစံများကွဲပြားမှုကြောင့်တင်ဆိတ်ရှုပ်ထွေးသွားနိုင်ခြင်းရှိမည် Narration Niju ichi တို့ရတွင်နေထိုင်သူချင်းချင်းတဟားစာသာဖြစ်အောင်နေထိုင်စေလိုသည့်ဤတောင်းဆိုမှုသည်မြန်မာလူမျိုးစဉ်မကဂျပန်လူမျိုးများလည်းပါဝင်သည် Narration Niju ni ဂျပန်နိုင်ငံသည်အားလုံးကိုလှိုက်လွှဲစွာကြိုဆိုနေပါသည်Narration Niju San ဂျပန်နိုင်ငံဟာတင်တို့ဘဝကိုချမ်းမြေ့ပြည့်စုံပြီးဖြည့်ဆည်းပေးနိုင်မယ်လို့မျှော်လင့်ပါသည်